Oh my god. Aiyah, do you want to call it caller? Get, you want to be ready with it? Oh, come on, you call me the other day, you know, I'm going to move you there, you know, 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 move you there, แกกูก็มีติ๊ดๆเลยปอง120เนี่ยใกล้หีดออเลจริงงาบามาปูเลยสินทาบา120เนี่ยมาชิมเลยแกรู้เดียวขนาดกูขึ้นเลยดิเฮ้ยเว้ยเนาะฮัชโลจิเลยไอ้เด้มาไอ้ปอง120จุซ้ําจิไม่ได้บ่าวตูนี้ก็จีทาบาปอง120ซ้ําลงไม่เอาล่ะอะเจ๊ไม่จีเลยลงนี่ขึ้นเลยဟာလို့ရချက်ပေါ့အင်းဒီတော့ဟောကြည့်လိုက်တော့တေးသေးလေးပဲเนาะဒါလေးရလို့မထင်ရဘူးတကယ်လည်းမလေးပါဘူးအေးစေးပါဆက်တော့မှသွားအများကြီးပဲဟောပေါင်120ဆိုငါညာတန်ညာနဲ့တုတ်လို့ရလားရတယ်ခေါင်းကြီးဘယ်ဘယ်တန်တန်ရတယ်ညာလေးရဘယ်လေးရညာတန်ချီမနဲ့ညက်လေးရဒါပေမဲ့ဘယ်ဘက်နဲ့မှာအဓိကဒါဘယ်ဘက်နဲ့မှာပြမယ်ဟာအဲ့လိုလားတကယ်ညာတန်ဘယ်ဘက်နဲ့မှာပြဒါစိတ်ပေါ်မှုဒါဆက်ဆက်လို့ဒါဒုက္ခပဲကျွန်တော်ဘယ်နဲ့ပါလို့ဟောအောင်တတတတအာHey, hey, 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 hey,超了，啊！我应该没。怎么把我拉了？你来马路亚的？哎，你来马路亚的？你来马路亚的？到你，我不超了。给木一来，木一来，木一老几，老几，木一来，木一来。哇，白兰州，啊白，那都来白呗。超了，超了。反正我也来，来来来。都好听了，兄弟，好听兄弟。马路亚，超了超了。哈哈哈！老娘，咱俩怎么样？白兰州。没那里呀，对啦，不要了，不好，真的不要那刀，哎，你招不得，堵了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 ，要把嘞，堵了，堵了，要谁堵了？哎，你，来来来来来，那猫咪打打的，要把嘞，等会儿吧，伢们来了，别来了，别来了，别来了，伢们来了，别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 来了。你家叫谁偷的？出去那抽烟，你家的都东山干没？东山干没？哇哇！哈哈哈哈哈哈！就干那出去那抽的。那番那番干那番，这不露脸的。哇啊！哇，那露脸的那番。Okay, ပြည်သူအားလုံးခင်ဗျာကျွန်တော် Good Night Show Season ကတော့ကျွန်တော်ဧည့်သည်များအားလုံးเนาะညဘက်လေးထဲမှာပျော်ကြလေးတွေးပြီးတော့မှအိပ်ပျော်ဖို့အတွက်ကျွန်တော်တင်ဆက်ပေးနေရဖြစ်ပါတယ်။ထိုနည်း၎င်းကျွန်တော်ရဲ့တကယ်ကိုပျော်ကြကောင်းတဲ့ activities တွေအခုလိုမျိုးပါမယ်။ပြီးရင်ပြည်သူကြီးချစ်တဲ့အမှုပညာရှင်တွေကဖြော်ပြမှုတွေလည်းပါမယ်။ Okay, အားလုံးလွတ်လပ်မှုဆိုတဲ့အရာသားလေးကိုရရှိမှာဖြစ်ပါတယ်။နောက်တစ်ခါတင်ဆက်မယ့် Good Night Show Season မှာဧည့်သည်များအားလုံးနဲ့ပြန်တွေ့ကြပါမယ်။ကျမ်းမာချမ်းသာကြပါစေခင်ဗျာ။ Bye bye. Good night.